Đúng là cái giao mùa lúc này mẹ à lúc cụ già mến cháu sẽ có mà để được tích là bạn em mà đi xa hơn. Nó giải lý cái giao mà đi rồi. A chin chin chia bà lưu nhà bà lưu đi. Bà lưu bà lưu. Chin chin chia bà lưu. Có ai chin chin chia bà lưu đi. Thế nên, lúc này nó bị chin chin khăn giải lý rồi. Bè ra lý xa này khen nhà. Giải lý ra là giải lý này em mà là. Giải lý ra có mà bà lưu. Bà lưu. Mà nó là bà lưu xây mà là. Ô, đi gà mà lưu. Thế xa mà đi rồi. Chỉ ra này khói ngạc châu chí rồi. Thế là mình đi ra đây chấp nhận không?
ခုတော့ပြန်ကိုယ်တဏ္ဍာန်ကဘာသစ္စာတွေလားရှိဒုက္ခသစ္စာရှိဧကာတိလောဘခေါ်တဲ့ကသမှုရသစ္စာရှိတယ်ဒီတိုင်းနေပြီလားရှိပါဘူးဝတ်သစ္စာနှစ်ခုသာရှိတယ်ဆိုရင်လွယ်ပါအဲ့ဒါကြောင့်ဘုန်းကြီးရဲ့ဓမ္မရဲ့သံဃာမှာတစ်နေ့လုံးဟာဘာများလုံးနေကြတယ်လို့ဆိုသမှုရနဲ့ဒုက္ခလက်နေတယ်မှန်ပါတစ်နေ့လုံးဘာလက်နေရောဝတ်သစ္စာနှစ်ပါးနဲ့မှန်ပါဘူးဝိဝတ္တသစ္စာနှစ်ပါးကဥပါဒနာလုံးမှာပေါ်လာတော့မှန်ပါကျင့်လားအဲ့ဒါကြောင့်အလုတ်ပြန်လုတ်ပြအောင်လုတ်ကြပါဆိုတာတတိပြောလိုက်နော်ဒါဖြင့်ဖြစ်ပြက်ကဘာသစ္စာလဲဟုတ်ပါဘူးအိဋ္ဌနဲ့စိတ်ကလေးကိုလည်းအိဋ္ဌနဲ့စိတ်ကလေးကိုဖြစ်ပြီးဖြစ်တယ်လို့ဉာဏ်ကြည့်လိုက်ပါမှန်ပါဖြစ်တာတော့ဉာဏ်ဉာဏ်တော့မှန်ပါတကယ်ဉာဏ်လုံးကဉာဏ်တော့မဟုတ်ဉာဏ်ဉာဏ်မှမှန်ယူရတယ်မှန်ပါဒါဖြင့်အိဋ္ဌနဲ့စိတ်ကလေးဒီကားလည်းဆက်လိုက်ခြင်းဖြင့်ဖြစ်တယ်နောက်ကရှင်းမရှင်းတွေ့တာလေးကမှန်ပါဒါကြောင့်ဘုရားကသံဃိတစိတ်တံသံဃိတစိတ်တံဒီပဒနာတိသူကပဒနာတိလုပ်ပါကွာမှန်ပါဘုရားသဘောကျဒီကသံဃိတစိတ်ဇာတိကုန်းတော့သံဃိတမြန်မာလူကုန်းတော့အိတ်ကျင်တဲ့စိတ်အိတ်ကျင်တဲ့စိတ်ကလေးကိုလည်းအိတ်ကျင်တဲ့စိတ်လေးရှိမရှိကိုတွေးကြအောင်တွေးပြီးမရှိမှန်းသိမရှိမှန်းသိလိုက်လို့ရှင်းရင်တဲ့ဒကာဓမ္မတို့တခါလေတဲ့သစ္စာမြင်သွားတာမမမြင်သေးဘူးမြင်ပါဘူးဖြစ်ပြက်ကဒုက္ခဒုက္ခမြင်လာကမဲ့ပါဘူးသိကြမသွားဘူးသိရပါဘူးအကျေဒကာဓမ္မတွေကဘုရားဒကာရဏမထောင်ဘုရားတရားကိုလည်းခမည်းတော်ကဘေးမသိကြဘူးဆိုလို့ချင်းအိတ်ဆင်တဲ့စိတ်ဟာဘဝစိတ်ရှင်းနမိတ်ကစိတ်ကိုပဲသဘောကျတော့အဲဘဝလည်းပါတယ်ဒေါသလည်းပါပိဋကာကနေတယ်လောဘလည်းပါပိဋကာကနေတော့ရဲ့ဘဝဆိုတာကတော့ကုန်ရှင်းနေတော့အိတ်ကျင်တဲ့စိတ်ကသင်္ခဗေဒံပြင်စသူသဗ္ဗညာရိကစိတ်တွေသူဆိုတော့ကြောင့်လောဘဒေါသသိချာပါမှန်ပါလောဘဒေါသပါလို့ဖြင့်မောဟကနေရုံပါမနေပါမနေတော့သူဒီတရားဓမ္မတို့တခါလေအိတ်ကျင်တဲ့စိတ်ကလေးကဒေါသပေါ်လာတယ်အိတ်ကျင်တဲ့စိတ်ကလေးပေါ်လာတယ်ဆိုလို့ချင်းဖြင့်အိပ်ပါတော်မယ်ဆိုတဲ့လောဘမလာဘူးမှန်ပါမေးရမနေနိုင်ဘူးပြဆိုတဲ့ဥပါဒနာ။ဒါနဲ့အိယာကိုသွားပါတော့မယ်ဆိုတော့ကာယကံမရှိတာ။ဟောတနာဥပါဒါဆံလိုက်တာ။မှန်ပါ။ဖြစ်ပြမရှိလို့။တရားဓမ္မကမတ်မလိုက်လို့ပါလိုက်တာ။တနာဥပါဒါ။တနာဥပါဒါဆံလိုက်တာပဲ။ဒါဲတာကတနာဥပါဒါဆံလိုက်တာတော့ဓာတိတော့မလာသေးဘူးသားပါအောင်တော့ဟောဒီကံကတရားဓမ္မကအဟောဒီကံဖြစ်သွားပါလား။မဖြစ်ပါဘူး။မဖြစ်တာ။ဒီနေ့သူချင်းချင်းမှတ်တမ်းပါဒီကံလေးကချုပ်တော့ချုပ်သွားတာပဲသတ္တိမချုပ်ဘူးမှန်ပါဘုရားကသူ့သားတော်ဆိုတော့ဒီတဏှာဥပါဒါကကမ္မတမင်ကြီးပုဂ္ဂိုလ်ဒီကံนี่မပြောက်ပြောက်သုထားမှန်ပါသဘောကျလားကျပါဒီအပေတော်မဲ့ကံนี่မပြောက်ပြောက်သုထားတာဘုရားပါလေမှန်ပါဩတဏှာဥပါဒါဒီကားလို့ဆိုရင်ဒကာဓမ္မတို့ခမည်းတော်ကံကဒိဋ္ဌိရှင်ချင်းလူဆိုးပြောက်လို့သာမှတ်ပြီးတော့မှန်ပါမကောင်းတဲ့ကံတွေကိုအကုန်မပြတ်မပြေရလေလို့လွတ်မသွားရအောင်ရှင်းကိုလို့လွတ်မသွားရအောင်ရှင်းလေးကိုလို့လွတ်မသွားရအောင်ဒီကံတွေဟာဖြစ်ပြနေတော့ချုပ်သွားပါရဲ့တတိကိုသူကသုခံမှန်ပါဗတ္တိသုထားတော့ဒီလိုကံကောင်းကဒီနေ့ဘယ်လောက်ရှိပါ့မရှိပါဘူးအဲဒါလည်းဒီလိုကံကောင်းရောက်အပေကိုကြရမယ်ဆိုတဲ့အခါကျတော့သူကဒါကဓမ္မတွေအပေရဲ့ရောက်ပေါ်ပြီဆိုတော့သာတိနော်အပေသာတိရောက်သွားတဲ့အခါကျတော့ဒီသူစုတဲ့ကံကနည်းနည်းချင်းတော့ပဲ။ဒါကအပေါ်မှာနှစ်ပေါင်းတရားနေပြီးတဲ့ခါကျလို့ရှင်ဖြင့်သူကလွတ်ပြေးပြန်တယ်။ကံလေးတစ်ခုထွက်လိုက်တယ်။ထွက်လိုက်ပြန်တော့ဒီဇာတိပဲပြန်ရပြန်မှာ။ညောင်းဒါဖြင့်တက်ပြိုင်စီတဲ့ရှိပါဘူး။ဒါကြောင့်တရားဓမ္မကိုသူမသေးသေးကာလပတ်လုံးတဏှာမသေးသေးကာလပတ်လုံးကံမသေးလို့မှတ်ရမှာ။မှန်ပါမမကြီးမမကြီးတော်တော်ရေးကြီးတဲ့စကားတွေမှတ်ပါမှန်ပါတဏှာမသိရင်မှန်ပါကံမသိရင်ကျလို့အကျိုးပေးဘယ်တော့မှမသိမှန်ပါသဘောကျလားတဏှာမသိရင်မှန်ပါဘယ်နဲ့ကြောင့်ကံမသိတဲ့ဘုံတော့မေးလို့ချင်းအာတရားတော်တော့ဖြေထွက်သွားမှာတဲ့ကံဒီဘုရုစုသာတဏှာပါဟောတဏှာကစုတာတဏှာဥပါဒါဆိုတာမောင်းမင်းအဲ့အမှုပဲကွာတယ်မှန်ပါသူကစုတာသူကစုတာလေနည်းနည်းချင်းဆိုတကံအပေရောက်လို့ကျွတ်လူဗလားကျွတ်လူပြီဆိုနောက်ကတော့ပြတ်တယ်မှန်ပါဖွဲ့ရကိုပါသေးမပါဘာလို့ပြတ်ပြတ်သွားတော့ပါအဲ့ဒါခရရကမင်းတို့ကံကိုကြောက်မကြောက်နဲ့သူ့ထားတဲ့လက်တွေကြောက်မှန်ပါ
သမုဒိယသစ္စာကြောက်ကွာမှန်ပါမလားဒီနေ့ဆိုဒီကနေသူ့ဖြတ်လိုက်ဒီကအိတ်ခေတ်ရဲ့စိတ်ကလေးလာတယ်အွန်လိုင်းလို့ရှိမရှိတွေးစားမရှိပါဘူးမရှိတော့ဘူးမရှိတာကနှိစ္စပါမရှိမှန်းသိရမက္ကမက္ကလာတဲ့အခါကျတော့ဓမ္မလေးခေါင်းကလေးဆက်နိုင်သေးရဲ့ဆက်နိုင်ပါအိတ်ခေတ်လေအိတ်ခေတ်ရဲ့စိတ်ပေါ်တယ်အိတ်မကောင်းမဲ့ဆိုတဲ့တဏှာတော့မလားမှန်ပါမရှိရနိုင်နိုင်မှုဆိုတော့မလားအိတ်ကျင်းတဲ့ကာယကံဒီကနေမလားမလားတော့ဟွန်းဒီသုံးသုံးခုမလားတာဘယ်နဲ့ရောက်ပါလိမ့်တော့ကြက်ခတ်တယ်မှန်ပါပါမက္ကသစ္စာတည်းရဲ့မက္ကဖြစ်ပြမြင်တဲ့မဝင်လာတဲ့တွေ့ဒနာပြတ်ကံပြတ်မှန်ပါအဲ့ဒါဒီယူသေးကနာရီယူပေးမယ်ဆိုလို့ဖြစ်ကမဖြစ်ပါဘူးဒါကဘောကိုပြောနေတယ်လို့မှတ်လိုက်ချင်မှန်ပါရှင်းမလားရှင်းပါဒါပြန်တရားဓမ္မကိုဩဆရာဘုန်းကြီးရဲ့လို့ခိုင်းတာတို့ကိုသေးရောင်းနဲ့အလုပ်ခိုင်းတာတို့ကိုလုံးစီခြင်းလို့လုပ်ခိုင်းတယ်လို့ဒီလိုမြင်နေမှန်ပါတပည့်ရရှင်းခင်ဗျားတို့သမဏကိုကျိုးနေမှာဆိုလို့လောက်ခိုင်းတယ်လို့သာမှန်ပါပါတဘောကြားဟုတ်ဘယ်လိုရောလောက်ခိုင်းပါလဲခင်ဗျားတို့အလိုကတော့ပြန်မလုပ်ပါဘူးဘယ်နည်းနဲ့မှမလုပ်ဘယ်နဲ့ရောမလုပ်တော့ဒီတဏှာဥပါဒဏ်တွေကဒီကံတွေစုထားတယ်ဆိုတာကိုမသိတော့တရားဓမ္မတို့ဘယ်နည်းနဲ့မှတော့ပြန်ဆုံးမမသိတော့လုတ်ဖြစ်ပါမလုတ်ဖြစ်ပါမလုတ်ဖြစ်ကဒီမက်ကဘယ်တော့ပေါ်မပေါ်ပါမပေါ်တော့သူကလာပြီးတစ်နေ့လုံးခင်ဗျားတို့မှာကာယကံတွေဝစီကံတွေမနောကံတွေနည်းလားနည်းပါအဲ့ဒီကံတွေကိုတွေ့ကနာဥပါဒါနဲ့ထုတ်ထားတာမှန်ပါဒါပြန်ဒကာကကျိုးပေးပြီးရင်သူကထုတ်ထားတယ်လို့ကတစ်ခုလွတ်ပြန်မယ်မှန်ပါဒကာကကျိုးပြီးလို့ပုံပြန်မယ်မှန်ပါနောက်ဒကာဥပါဒါကလွတ်ပြန်မယ်မှန်ပါအဲခင်ဗျားတို့ဆော့ပေါက်ကြည့်သေးရဲ့ရှိပါအဲ့ဆက်ပါမရှိအောင်လုပ်တာဒီဘယ်သူတော့မှမဲလို့ရှင်းရင်သုထားတဲ့သမှုရိယသစ္စာတဏှာဥပါဒါမှန်ပါရှင်းမလားသူမပြောတွေ့ကာလပတ်လုံးခင်ဗျားရဲ့ဒီကံကတော့ဖြင့်သူစုထားတာသူ့ဓာတ်ကြားလိုက်ရင်အထုတ်ပြီတယ်လို့ပဲလေလုံးတော့မှန်သဘောကျလားသူ့ဓာတ်ကြားလိုက်လို့ရှင်းရင်ခင်ဗျားရဲ့မှုတွေထုတ်ဖို့ဘောနဲ့ထုတ်တာတော့ပဲသူတခါလဲသူကထုတ်တာကလေသူကထုတ်ပြီလိုက်လို့သူတို့ကဘုရားတက်တာရှောက်လာထုတ်ပြီတဲ့သဲရည်လို့ဝါခွန်းနေလို့ဒကာဓမ္မတို့တခုမှကြာမတွေ့တော့မှန်ပါဒကာဒကာဓမ္မတို့တာမုံမကြောက်ပါသမှုရိယတက်တာကြောက်ပါမှန်ပါကြားရရင်ကြောက်ပါရှင်းရရှင်းပါဘုရားကြောက်ပါဘုရားကြောက်ပါဘာကြောင့်ခရရသမှုရိယတက်တာဒုက္ခဖြစ်ကြောင်းกว่าကံကိုဒုက္ခဖြစ်ကြောင်းလို့ဘယ်လိုဆိုရလဲသို့တော့ဒါကခင်ဗျားတို့ကြောက်နေတာကတော့ဆရာဘုန်းကြီးပြောတော့แน่นแน่นမသိတော့မကောင်းတဲ့ကံကြောက်တယ်ရ။ကောင်းတဲ့ကံကြိုက်တယ်။ဒီလိုမသုံးရဘူး။သုံးပါဘူး။ကောင်းတဲ့ကံကလည်းခင်ဗျားတို့သိတဲ့ကံကလည်းလူပြင်းနဲ့ပြင်းနဲ့ပြရောက်တဲ့ကံပဲ။သာတိဒုက္ခပေးမှာပဲ။သုံးပါဘူး။သဘောကျလား။မကောင်းတဲ့ကံကလည်းဘယ်လိုငယ်တဲ့ကံတိတ်တာဒီကဲဖြစ်ဖို့ပေးမှာပဲ။သုံးပါဘူး။ဘယ်ကောင်းမှမကောင်းဘူးဆိုတဲ့ရင်းကြီးလား။မရှိဘူး။ဘာကြောင့်ဆိုတော့ဒီကံကသိထားတဲ့ကံပဲတော့ကောင်းမှာတော့မကောင်းဘူး။ရှင်းရ။သုံးပါဘူး။အဲဒီတော့ကံဆက်တဲ့မက်ကတော့မမတဏှာကြိုက်တော့ကံကလိုလိုသေးမမသေတော့ဘယ်ကကျိုးရတာသေပါဘူးအကုန်လို့ခေါ်တယ်ကျွတ်သွားတယ်ဆိုတာဘောကသေပါဘူးကသစ္စာသိတဲ့ပုဂ္ဂိုလ်မို့ဒီသစ္စာကိုသူကသိလိုက်တဲ့အတွက်ဒီဘက်ကံကကြက်တယ်မမရှင်းပါသေပါဘူးဒီသစ္စာကိုဘက်ကသိလိုက်တဲ့အတွက်ပါတော့သေပါဘူးအနာရကံကကြီးပဲနေတော့ကြက်ပါဘူးအဲ့တော့အနာရကံကဆိုတာဘာလဲခန္ဓာနဲ့ဓာတ်တွေမပြတ်ပြေရာသံဃာဆိုတော့ခန္ဓာလည်းပါသစ္စာသစ္စာအာယနာသစ္စာဇီးနေရာတွေ့နေရာဘုပ္ပယ်ဆိုတော့ဒုက္ခသစ္စာလည်းနေဘူးလားမရှိပါဘူးခန္ဓာနဲ့ဓာတ်တွေမပြတ်ပြေရာသံဃာဆိုတော့ခန္ဓာရဲ့ဒုက္ခသစ္စာအာယနာဒုက္ခသစ္စာဓာတ်တွေနဲ့နေရာဘုပ္ပယ်ဘုသစ္စာနဲ့ဘဝပါဘဝကြီးလက်မှန်ပါသဘောပါပါပါဒါဖြင့်သံဃာကိုသူစိတ်လို့လို့ရှင်းတယ်ဒကာဓမ္မတို့ဒါနဲ့ချက်ပါမှန်ပါနမောလို့ရှင်းပြန်ခင်ဗျားတို့ဒီဒကာတွေလုံးမပြောင်းဖိုင်းရင်မှန်တာမဖမ်းတော့ပါဘူးရှင်ပြန်သွားပြီလို့ကအောင်လို့ပဲတော့ငါသူ့အတွက်မလွတ်ရဖြစ်တဲ့ဒီရောက်နေမယ်ဆိုတာသိချာဆုံးတဲ့ချက်ပါမှန်ပါရှင်းမလားရှင်းပါဒါကမသိလို့ဖြစ်ရတယ်သိပါပါဒါဖြင့်ဖြစ်ပြက်ကဒုက္ခဖြစ်ပါသိတာကမက္ကပါဘောကြကဲသမုဒိယတွေကမက္ကတက်လာတဲ့သမုဒိယပြေတော့ကံအပ္ပနဲ့ပြေတော့ကံပြေတော့ဒီဘက်ကအပယ်လေးပါးကျုပ်ပြင်မနာရသူကြီးကျုပ်ပြင်မဒုက္ခသစ္စာတွေပဲနေပြတ်သေးဘူးလားပြတ်ပါ
ကျမ်းလားမှန်ပါပါဒါပေမဲ့ဒါဖြင့်သစ္စာတရားလို့ကြားတယ်မှန်ပါပါသစ္စာတရားလို့ရှင်းလို့ရှင်းဖြင့်နေ့ရပါလိကြံခောက်ကြတယ်လို့မှန်ပါပါဗန္ဓိတိကောကိုယ်ရင်မြင်အောင်လို့မှန်ပါသဘောကျတန်ဓိဋ္ဌိကောဘုရားလို့ဟောဝေယျောတန်ဓိဋ္ဌိကောမြန်မာလိုပြန်တော့ဆိုရဲဆိုရဲအဲကိုယ်ရေမြန်အောင်လုပ်ပါလို့ဘုရားတခင်ကိုရမေကြီးကတွဲခါတော့ကွာမလာဘူးလာပါဘဂဝတ္တဓမ္မဘဂဝတ္တမြတ်စွာဘုရားရှင်ဓမ္မတရားကိုတွဲခါတော့ကိုယ်ရေမြန်အောင်လို့ကိုငါဟောတာလားသဘောပါအာဘယ်လိုဟောတာလဲဘုရားရှင်ဘောတာမြတ်စွာဘုရားရှင်ဓမ္မတရားကိုသတ်တာတော့ကောင်းအောင်ဟောတာလည်းမင်းတို့ကိုယ်ရင်မြောင်ဟောတာလည်းမှန်ပါနားဟောတဲ့တော့မင်းတို့ကသံဃာကြီးကိုကိုယ်ရင်မြောင်မလုပ်ဘူးဆိုလို့ရှိရင်နောက်တော့မကောင်းတာဟောတာလို့ပြင်နေမှာပဲမှန်ပါကျန်ပါကျန်ပါသတ်တာတော့ဘောတာဓမ္မကိုဟောကြရလားကျန်ပါဘောတာမြတ်စွာဘုရားရှင်ဒီဓမ္မတရားသတ်တာတော့မင်းတို့ကောင်းစေခြင်းကိုဟောတာလားမှန်ပါဘုရားကဘယ်လိုဟောတာလဲကောင်းစေခြင်းကိုဟောတာကောင်းတယ်ကျွန်တော်မင်းတို့ဟောတာလေ။အဲ့တော့မင်းတို့ကကောင်းတယ်ကျွန်တော်ဟောတာတော့မင်းတို့ကကောင်းအောင်လုပ်မှတော်မယ်ဆိုတော့ကောင်းတယ်ကျွန်တော်ဟောတာလေ။ကောင်းပါဘူး။အဲ့မင်းကလည်းသုံးပါဒီကောင်းင်းကအကောင်းပြောနေတာကောင်းမလို့ဘူး။မင်းကလည်းမလားဘူးလား။ကောင်းဒီကောင်းင်းကအကောင်းပြောနေတာတဲ့ဒီကောင်းင်းကကောင်းမလို့ဘူးဆိုတော့အကောင်းပြောတာကကြားတယ်ကဓမ္မတော့အကောင်းလို့ပြောတာကကြား။မှန်ပါကျေမလားကျေပါအကောင်းပြောတာကကျေးဇူးပါလို့ရှိလို့ပြောတယ်မှန်ပါအကောင်းလုပ်တာကဒီကလေးကိုကနားထောင်မှအကောင်းလုပ်မှာမဟုတ်လားမှန်ပါခင်ဗျကြောက်ဖြစ်တယ်နဲ့မင်းကြီးတော့ခင်ဗျကနေမှရှိုးလို့ငါအကောင်းပြောနေတာဆိုတော့ပြောတယ်ကတွေးတာဟုတ်ကဲ့လားမှန်ပါတော့အကောင်းပြောတာလေမှန်ပါဟုတ်ကောင်းလို့ပြောလို့ရှိရင်ဖြင့်ကိုယ်တိုင်လုပ်ခဲ့လို့ရှိရင်ဖြင့်အကောင်းလုပ်တာမရောက်ဘူးလားရောက်ပါအဲ့တော့ခင်ဗျကဘုရားကသောတာတော့ဘဝရာဓမောတော့အကောင်းပြောပါလေမှန်ပါခင်ဗျားတို့ကသံဃာကြီးကောဆိုရဲကိုယ်ရင်လောက်ကမလုပ်ပဲဖြစ်နေတော့ပြောရတဲ့ပုဂ္ဂိုလ်လည်းခင်ဗျားတို့ကမငဲ့တဲ့အိမ်ကရောက်မှန်ပါဘယ်လိုရောက်သွားပါလဲမငဲ့တဲ့အိမ်ရောက်ဘုံတူလို့မငဲ့တာလားဘုံမတူတာနဲ့ပဲလားတော့ကဲခတ်ပါဦးတော့ခင်ဗျာဘုံမတူပါဘုံမတူလို့ကိုနားမထောင်ပြေကြမှန်ပါအတော်ဆုံးပါတယ်အိမ်ကမလာဘူးလားသဘောပါကြတော့ဒါပြန်ရဲပါဒါတော့ပြောဆရာတော်ကြီးကပေါ်ပြောနေလေရှင်ဘုရားကပါဠိရွတ်ကြည့်ပါကိုမြင့်တို့ကိုသံဃာတို့ရွတ်ကြည့်တာပထမပါဠိမတရားလုံးပေါ်စပါလေသက္ကသဘောတာမောဘောတာတတ်တော်ရဲ့ဓမ္မတရားကိုဘယ်နဲ့လဲသက္ကတော်ဟုတ်တော့ဟောတာနားတော်ပြောတာသဘောရဘုရားပြောတဲ့နားတော်ပြောတာကိုရောတော်ပြောတယ်ကိုရောတပည့်တော်ကနားတော်ဘူးဆိုတော့ဗန္ဓိကောမလုပ်လို့ရှင်နားပါဘူးလို့ဟောတော်ကသဘောကြပြပါလိုက်တာဘာလို့ဒီကောလုံးမလုပ်လို့ရှိရင်မနဲ့ဆိုရမှာအမှားခင်ဗျားတို့ညံ့တယ်လို့မဟုတ်ဘူးတော့ဘုရုဒေါ်လာကလာလို့ကြာဘုရားအဲဘယ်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 အပွင့်ပွဲခင်ဗျားတို့ဘယ်ထဲကတင်ကြလဲအမှားလေးရှင်းမပြရလေးခုကြောက်ကြကောင်းတယ်ခင်ဗျားတို့ပါလိဘယ်ဘယ်ဒါကြောင့်ဘယ်ရှင်းမမပါတာဒီကားလို့ရှင်ဘုရားကတရားမဟောလို့ဟုတ်လားကောင်းတဲ့တရားမပြောလို့ဒါကဘာသာတိကိကောမလုပ်မိလို့လားမလုပ်ဘူး။ဒါကောင်မလုပ်မိတော့မြန်မာလူပြန်တော့ဘယ်လိုဖြစ်သွားလဲ။မလုပ်ဘူး။ကိုယ်ကမြင်တော့ကိုကိုကဒီဟောတယ်။တပည့်တော်ကမလုပ်ဘူးဆိုတော့ဘောလုံးကမှမာကြီးပဲလို့သုံးဖြတ်ချက်ချ။မှန်ပါဘူး။ဘယ်နဲ့ဆိုကြ။ဘောလုံးကမှမာကြီးပါ။ဒီခါတော့ဘောလုံးကဆိုသွားပြီ။မှန်ပါ။သဘောကျလား။ကျပါဘူး။ဒါရင်ဒါပြန်နေရာတော့မှတို့ဒီနေ့ကကြာပြီဘောရကံအလုပ်ဖြစ်ခြင်းဖြုတ်တယ်မဖြုတ်တယ်ကိုသဝကတော်ဘောဓာရမောကထောက်ကြည့်ပါလားခင်ဗျားတို့အကြောင်းဖြုတ်တာအိမ်မဖြုတ်ဘူးခက်တာရလွန်သွားကြတယ်လူတွေရိပ်ရိပ်ကကြောက်ကြတော့ဖြုတ်ပါရဲ့အိမ်ကြလာပြီဇမတ်ရဲ့တခါလေခွေးမကြောက်ကြီးတော့ဆိုဆိုလည်းမကြီးတော့လည်းဖြုတ်လိုက်ပါရဲ့ကောက်ထဲကောက်တဲ့ဒီလိုကြားနေဘူးလားကြားကိုညက်နောက်အိမ်နဲ့ကြောင်မထူအောင်လို့ကမ်းပါမှန်ပါမလုပ်ရမလားလုပ်ရပါဘာဖြစ်လို့တော့လဲမဲလို့ရှင်ဘုရားကသောတာတော်ဘုရားဓမ္မဘုရားဓမ္မဆိုပြရရင်ဓမ္မတရားကိုသောတာတော်အကောင်းဆုံးပြောရကွာမှန်ပါမဆုံးဘူးလားဆုံးပါခုပြောတာပြောတာဟောပြောတာတော့ဟုတ်လားမှန်ပါဟောဟောတာတော့ဟုတ်လားမှန်ပါခင်ဗျားတို့ကလိုက်နာရမှာလားမလိုက်နာရသိနာလိုက်နာမှာပါတယ်လို့ဆိုတော့တန်တိတိကောမင်းကိုယ်တိုင်မြင်အောင်လုပ်လို့ရှင်ဒါလိုက်နာတယ်မှန်ပါသဘောကျပြောကိုယ်တိုင်မြင်
ပဏိတိဟုတ်ပါဘူးရှင်းပါဒါကပဏိတိကောင်းဆုံးပြီးတော့ဒီလိုပဲချိုးစားတဲ့ကပုဂ္ဂိုလ်တွေတုံးလို့မေခွန်းထုတ်ရင်ဘယ်နဲ့သိကြမှာပါဒီဖြစ်ပါပြရတယ်ဒီမှာပုဂ္ဂိုလ်ကိုထော်လာကမ်းတာမှသိတယ်မှန်ပါသဘောပါသာဒါဖြင့်ဒီဟာကတော့ထော်လာကမ်းတာဆိုတာဒီကဒီဥရမှာလုပ်တာဗျာမှန်ပါရှင်းလားရှင်းပါဒီဥရကဒီရက်ကကြောင်းအောင်စင်တယ်ခင်ဗျားတို့ကမင်းတို့လည်းသွားရရဲ့ဖြစ်မှန်ပါဘူးသဘောကျဒီရက်ကခေါ်လို့ကမ်းလာမှာအသေးကျန်တာမှန်ပါဒီကတော့အသေးတော့မကျန်တော့သူကပြောမယ်သူကဖုံးလို့နေလိုက်တယ်သူကတော့ပြောမယ်သူ့လိုတော့နားမတော်ဘူးပြောတာတော့ပြောတာတော့အလွယ်လေးလုံးတော့ခဲ့ကြီးအဲ့တော့မလုံးနိုင်ဘူးဒီထဲမရောက်ဘူးလားမှန်ပါအဲ့တော့ဘယ်ရရရုံးရှင်းမလားအမရေတော်တော်လေးမှာပြီးအောင်မြင်နေတာဘုရားသူတော်တော်ကမ်းမှာလုပ်ကြတာဒီဘုန်းကြီးပေဟောနေတာတော်အားပြောက်ကောင်းတယ်မကောင်းလည်းကောင်းမလားဒီတကားတော့ပြန်ပေတာပေရတယ်ဘုန်းကြီးကဒိဋ္ဌိရှိပါဘူးသရုပ်နိုင်ရှိလို့ခင်ဗျားတို့ကကိုယ့်ကိုယ်တနာတော့ပြန်တော်တော်ကမ်းမှာချက်ကိုသိမ့်ပါမှန်ပါဘယ်လိုမှားပါလဲတော်တော်ကမ်းမှာချက်သိရအောင်ဘုန်းတော်ဘုန်းကြီးတနာတယ်ကိုယ့်ကိုယ်တနာတယ်ဘုန်းကြီးတနာတယ်ကိုယ့်ကိုယ်ကိုတနာပြန်သိမ့်ပါဆိုလို့ရှိချင်းဘလကံကလုံးမယ်အလုတ်ကလေးသရဘောင်းလို့လုံးမယ်လို့ပြည့်ပြည့်ကလေးရှုမယ်လို့စိတ်ကူးတိုင်းစိတ်ကူးတိုင်းပြန်လာလို့ရှင်မင်းကမဲကိုလည်းမဲမတနာဘုရားလည်းခေါ်တော့ကမဲတော့လိုက်တာလောကကြီးရှင်ရှားပြီလို့ကိုယ့်ကိုယ်ကိုသုံးမလာပါမှန်ပါတဘောကြရှားပါဘုရင်သုံးမရကိုယ့်ကိုယ်ကိုသုံးမလူတွေကလည်းပြန်လာတယ်ဆိုကြပါလို့မဲအာဒီကားလို့ဆိုလို့ရှင်ဖြင့်မဲကိုလည်းမဲမတနာဘူးမလုတ်တော့ဘက်ကမပေါ်မပေါ်တော့ဝေသောနာကချောင်းအဲ့ဒါကိုယ့်ကိုယ်ကိုသနာရပါဘုရားပါဘုရားကတော့ဘောကြောင့်ဟောတယ်ကိုယ်ရင်ညာလုတ်ပါဆိုတော့ပြရတာဒီမလုတ်ရှင်ဘူးဆိုရင်ဘုရုလည်းတော်တော်ကမ်းလို့ကြဘုရားပါဘုရားတော်တော်ကမ်းကိုယ့်ကိုယ်မသနာဆိုတော့ဒီလူပဲညာသုံးချောင်းဘုရားဒါကဘုန်းကြီးကတရားပြောတာလို့ပြောတာလားအလုတ်သွားကခိုက်နေတာလားလဲစဉ်းစားပါအလုတ်သွားကခိုက်နေတာဆိုတာသိရပါလားသိရပါပါဟုတ်ပြီဒါပြတရားဓမ္မကိုယ့်အမှုရာတွေကိုမပေါ်သေးဘူးလားပေါ်ပါဘူးအဲ့ဒီတော့ဘုန်းကြီးကတရားလေးတစ်ခွန်သုံးပြရတယ်တရားဓမ္မတွေသာရသမီးတွေကိုမွေးလာတဲ့ပုဂ္ဂိုလ်တွေရှိကြပါတယ်သုံးပါလေလို့ပြင်တုံးတဲ့တန်တုံးအဲနှုတ်တဲ့တန်နှုတ်ဆိုလိုပဲဒါနဲ့တော့ပဲပုဂ္ဂိုလ်လည်းရှိကြပါလေနော်မှန်ပါဘုရင်ဆုံးမခိုက်ဆုံးတော့ဘုရားကတော့ဒီကိစ္စညံတော်ကြီးနဲ့ကြည့်လိုက်တာကိုယ်စိတ်ဆုံးမခဲ့ဆုံးกว่าမှန်ပါပေါ်ကြဟုတ်ပါဆုံးမခဲ့ဆုံးတဲ့ဘုရားတော့ဒီကိစ္စညံကြီးနဲ့အကြီးဆုံးညံကြီးနဲ့ကြည့်လိုက်တဲ့အခါကျတော့ဘုရင်ခဲ့ဆုံးပါရင်ကိုလျှောက်ကြတော့ကိုယ်စိတ်ခဲ့ဆုံးမှန်ပါကဲပေါ်ကြပေါ်ပါပါပေါ်ကိုယ်စိတ်ခဲ့ဆုံးပါဒါဖြင့်တရားဓမ္မကိုသုံးပါခဲ့ဆုံးဖြစ်တဲ့စိတ်ကိုဖြင့်ဘုရားသုံးပါဆုံးအခက်ဆုံးဖြစ်တဲ့စိတ်ဟာကိုယ့်ကိုယ်ကိုမသနာတဲ့စိတ်ဘုရားခေါ်တော့ကမ်းလာလို့တဲ့စိတ်ဆိုတာသိချာမှားပါပါကျင်းလားကျင်းပါဒါလက်ရှိကျန်တော့ပြောတာလားဘုရားဟောတော်မူတာပေါ်ပြောနေတာလားဘုရားဟောတော်မူတာအတ္တဤကိရဒုက္ကမောအတ္တဤအတ္တဧဝမိမိကိုယ်ဒီတိုင်းဒုက္ကမောကိရသူတော်တော်ဘူလန်တဲ့သုံးပါစိတ်ဟောဒီတိကိုယ်ကိုခဲ့တော့မယ်။မှန်ပါဘုဂ္ဂိုလ်ဆိုတော့စိတ်ပေါ်ဗျာ။မှန်ပါ။ကျင်းရ။ကျင်းပါ။ဘယ်တော့မှတော့သုံးမဘူးလူခဲ့သုံးမှာ။ကိုယ်ကိုခဲ့တော့မယ်။အဲသူများတော့ပြင်ခင်ဗျားတို့ကငါတော့ကပြောနေတာ။ရှင်းနေတော့ဒီပုဂ္ဂိုလ်ကြတော့ပြည့်တာ။ဒီလိုရောဘုရား။ကမ္မတာသိုးရတယ်ဘယ်တော့မှဒီပါလားလို့ဒါလို့ရှိရင်ညီတဲ့တွန်တဲ့မောင်းတွေပါနဲ့သိုးရကြောင့်ကိုရင်သိပါကြီးလို့ပြော။မှန်ပါ။ကျင်းပါ။ကျင်းပါ။တော့ဒီကလေးဘုရားကဘယ်လိုများဟောပြပါလိမ့်ကိုယ်စိတ်ကိုသမာကောင်းစွာဟောတော်မူသောကွာ၄၀တန်နဲ့ကဘာသိက္ခာလပါလို့ငါပြတဲ့နိဗ္ဗာန်ကြီးသူ့မိရာရဲ့သိလက်တကယ်ရတယ်မင်းတို့ကလားလို့ကြံ့တာသတိကြံ့ရခဲ့ကွာမင်းတို့အတွက်ငါပြောတဲ့နေရာကြီးဖြစ်ပြီးသွတ်ခါကြောဘုရားသာရမို့သဘောကျကျောင်းကျတို့ကဘာပြောလိုက်သတ္တဝါဘုရားဆိုတဲ့ရှင်မောရီကသွတ်ခါတော့ငါကောင်းတော့မကွာပြောလိုက်ကျောင်းကဲဒါနဲ့သူကောင်းရောတော့ကိုကျေတော့အကောင်းမလို့ဆိုင်ဘူးလုတ်ထွက်ပါဘာလို့တန်တိကောလုတ်ထွက်အဲတန်တိကီကောလုတ်စီတယ်ခင်ဗျာဒါကြောင့်သောတာပန်ဘုရားဓမ္မောရဲ့စတယ်ရှင်းမလားရှင်းပါဘလို့ဆိုရင်ခင်ဗျားတို့သမဏေဘုဒ္ဓံသွားပြီဆိုတာသိတော့ပါဘူးမှန်ပါအရင်ကသောတာတော်ဘုရားဓမ္မောဆိုတော့ဒါပြီးခဲ့တာအောင်းမိနေတယ်
မဲဘယ်စကိုတော့ဖြည့်ရခြင်းတွေလေနဲအခုတော့ပြန်ကိုရမကြီးကတကယ်ရောပြောတဲ့ကိုရကြီးတို့လိုက်တာဟုတ်ကိုပြောတာပါလားဆိုတာမတင်ပြသေးဘူးလားတင်ပါပါအဲဒါဖြင့်သက္ကတော်ဘုရားဓမ္မောတိပ္ပေကိုရှင်းမယ်ရှင်းပါဘယ်လိုပြောပါလဲကောင်းစွာဟောတယ်ကောင်းစွာပြောကောင်းစွာဟောတယ်လေသူကတော့ငါဗျာရိတ်ကိစ္စမင်းတို့ကိစ္စနိုင်ရှင်းပြလိုက်ပါဦးမယ်ဆိုပြီးကြတော့တန်ရောက်ပါပြီတော့လာပြန်တယ်ဒကာဓမ္မကနာပြားရိတ်ကတော့ကောင်းတာပြောဖို့သိက္ခာနာပြားရိတ်ကမှန်ပါသဘောကျလားကောင်းတာပြောဖို့သိက္ခာကမင်းတို့သိက္ခာမှန်ပါသဘောပါပါနာပြားရိတ်ကတော့ကောင်းတာပြောဖို့သိက္ခာမှန်ပါရှင်းပါရှင်းပါဒကာဓမ္မရိတ်ကတော့မှန်ပါသူပြောတယ်ကောင်းလက်လုပ်ဖို့သိက္ခာနာပြားရိတ်ကဒါကြောင့်သတ္တုကိစ္စသာဝကကိစ္စဆိုပြီးတန်ရောက်ပါလိမ့်မယ်ကိစ္စနှမျိုးလားမှန်ပါသဘောပါရဲ့တရားကိစ္စကောင်းတာပြောဖို့ကိစ္စမှန်ပါခင်ဗျားတို့ကပြောတော့တဲ့အကောင်းကိုလိုက်နာပြီးလုပ်ဖို့ကိစ္စမှန်ပါရှင်းမလားမှန်ပါဉာဏ်ကြီးပေါ်တာပေါ်ပေါ်ရင်ဘုလိုပေါ်တာဘုရားကိစ္စကပြန်ကုန်ပြီနော်မှန်ပါသာဝကကိစ္စကကျမ်းနေတယ်ရှင်းရရှင်းပါသာဝကကိစ္စဆိုတာလိုက်နာတဲ့ဓမ္မတွေသိချက်ပေါ်တယ်ဗျာမှန်ပါကဲဒါဖြင့်ဓမ္မတို့သုခတော်ဘုရားဓမ္မယနေ့တိုးပြလိုက်တာကိုရှင်းပါရှင်းပါသူကိစ္စကိုပြောတာမှန်ပါဒုတိယကိစ္စကဘာလဲတတိယကိစ္စဘုရားကိစ္စသုခတော်ဘုရားဓမ္မသေချာမှတ်ပါသေချာမှတ်ပါဘုရားကိစ္စကဘာလဲသုခတော်ဘုရားဓမ္မကိုကိစ္စကမှန်ပါဘုရားကြာပြီကြာပြီမသိသေးဘူးလားသိပါဘူးအဲ့ဒီတော့ဘာဘာရည်ရလဲကိုးပြလိုက်တယ်ခင်ဗျားတို့ပါဠိတော်ကိုလည်းလုံးခင်ဗျားတို့ရထားတယ်ဆိုတော့ဩသက္ကတော်ဘုရားဓမ္မောကဘုရားကိစ္စသံသီးတွေကိုကိုယ်ရမြန်လို့အောင်မကိစ္စရတော့ဖြင့်တောက်ကတွေဤသံသီးတွေကိစ္စရှင်းညာရှင်းပါအဲ့ဒီလိုရှင်းတာတော့ဩခင်ဗျားတို့ဘုရားရှိခိုးကြည်သံပါဒီကပြန်ရှိခိုးကြည်သံပါသက္ကတော်ဘုရားဓမ္မောတို့ပြောလိုက်ရလို့ရှင်းကိုမိမ့်မိမ့်ဖြစ်ဖြစ်လာမှန်ပါသံသီးတွေကိုကြာတော့တော့လက်နဲ့လက်သွားတယ်ပြန်လို့ရိမ့်မိပါလားသက္ကတော်ဘုရားဓမ္မောကျတော့တိတ်ဥနာရှိတဲ့ကိုလိုကြီးကိုမကောင်းပြောပြောမယ်လို့သူတောင်းခံနေပါလားဆိုတာပေါ်လာဘူးလားပေါ်လာပါဘူးတိတ်ကိုဘုရားပဲဆိုလို့ရှိရင်တော့ပြန်ဖြည်းဖြည်းမှလုပ်ပါတော့မယ်လို့သူပြန်လို့မှန်ပါကိုလိုနဲ့ကြီးကိုလည်းကြီးညိုတာပဲရှိတယ်အဲ့ဒါကတော့မလုပ်ဘူးဆိုတော့ဘုရားကနာဗျာကြီးညိုလို့ရှိရင်နာဗျာချစ်မြညိုလို့ရှိရင်ကွာသူ့အထိတော့ရောက်ပါတယ်ဆိုတာဟုတ်ကဲ့နာဗျာခိုင်းရတော့မှနိဗ္ဗာန်ရောက်မှန်ပါသူ့ကြီးညိုရင်သူ့ကြီးရောက်ခိုင်းရတော့ရင်နိဗ္ဗာန်အဲ့ဒါလေသူချဲချဲတော့မှတ်လိုက်ပါမှန်ပါသဘောကျလားဒါကဘာနာကပါဠိတော်မှာလာပါရဲ့ကိုတော်တိုင်းဟောတာပဲဒီစားလေမှန်ပါရိမ့်မိလားရိမ့်ပါကဲဒါဖြင့်တရားဓမ္မတို့ဒီနေ့ပြောတဲ့အိဗယ်လေသုံးနေပါဘူးဘောင်းနဲ့မသုံးသေးသုံးပါဘုရားကိစ္စကပါတဲ့ဘုရားတော်ဘုရားတော်ရွတ်ရည်ကြည့်ကြတာတန်ခိုးတော့အဲသူ့တော့ဘုရားတော်ဘုရားဓမ္မောဆိုတဲ့ဥစ္စာကြီးသူငါကောင်းတာတွေဟောမယ်လို့ပြောလိုက်ဟောတော့တန်ခိုးကြီးကမင်းတို့ကိုယ်တိုင်မြောင်လို့ကြာမဟုတ်ဘူးဟောသူ့ပြောဟောတာလားကြည့်တော်သူ့ပြောဟောသူ့ကကိုယ်တိုင်မြောင်လို့ဘုရားကပြည့်လာတော့သူပါလို့သိလို့သူ့ပါခင်ဗျားတို့ကပြောတယ်ဆိုတာသဘောကျအဲ့တော့ကိုယ်ပြဲ့နဲ့သူ့အတွက်ကိုလည်းခင်ဗျားတို့ကဝေဖန်ပြီးကြတာမကြည့်တော့ဘူးရှောက်တာရော့နေတာပဲဒါကဘုရားကိစ္စဒါကဒုက္ခိစ္စဟောတာလို့ဒီလိုကလာကုန်မလားမှန်ပါလားလာရလားလာပါဘယ်မိစ္ဆာမလာပါလိမ့်လို့ဆိုတော့ဘယ်နဲ့ရောက်လဲမပြောတဲ့ပေါ့ဘင်းရွံ့မြဲရော့နေတာပါပဲဆိုတဲ့လေရရရတယ်ဒီမြန်မာရသေးရောအတော်ရုပ်သုံးနေတယ်ဆိုတာသိဘူးလားသိပါဘူးဒါကြောင့်မနေ့ကပြောတဲ့ခင်ဗျားတို့မနာကြနဲ့မွေးတော့ကတန်ခေါင်းနဲ့ကြတယ်မင်းကရှင်ကွယ်လည်းမရပဲနဲ့ဒီသွားတယ်ကံပြီမသာပဲရှိတယ်ဆိုတာမပြောတဲ့ပြောတယ်ရှင်းမင်းတော့ရှင်းပါတိုင်းရှင်းနေလိမ့်မယ်ဒကာရမတို့ဘုသူတာတွေကတော့ပြန်သုံးပါပြီနော်မှန်ပါဗာနေ့ကြီးကကိုယ်တိုင်မြန်လို့ပါကလေးချင်းဖြင့်ပုံသားရဲ့ဟောတယ်သီဝကဆိုတဲ့ယန္တာဟောတယ်အငုတ်ထုကြတော့သီဝကဆိုတဲ့ယန္တာသံသီးတိကောအာတ္တိကောအေပတိကောဩဘာမေကောပစ္စဒဝိရိယကောဝိရိသီဆိုတာတတိယအမှန်တိပြန်ပါလေဗျာသူတို့မဲဝင်ကြည့်ဓမ္မသံသီးတိကောအကြတယ်
ဘယ်ကကြမလဲအမေကွာဒါလေးကိုဧကတိကောဟောပါနေကောပြစ္ဆဒံဝိဇ္ဇာဘောဝိညူဟိဆိုတဲ့တတိတော်ဒီဟာကြီးသိကြတယ်ဆိုတော့သောကတော်ဘုရားဓမ္မကစမေးရဲ့မေးပါဘူးဒါသူတို့ကပါတယ်ဒါကဘုရားကိစ္စတို့မေးဖို့မလိုဘူးသဘောကျလားကျပါဘူးဘယ်ကိစ္စသူတို့မေးသေးလားမေးပါဘူးရှင်းမလားကိစ္စလားရှင်းပါဘူးတတိတော်ဘုရားစကိုယ်ကိစ္စကိုစမေးတယ်ဆိုတာသဘောကျကျပါဘူးဒါဒါဖြင့်ဒီဝကာတဲ့ငါသိချာပြောပါဘွာတဲ့မေတ္တာနာမှာလောဘလေးဖြစ်တယ်ကွာလောဘလေးဖြစ်တဲ့အခါကျတော့အော်ငါလောဘဖြစ်တယ်လို့မင်းမသိဘူးလားဘယ်နဲ့ဆိုကြသိပါဘူးသောကျင်နာမှာသောကျင်တယ်လို့မသိဘူးလားသိပါဘူးအဲသောကျင်နာသောကျင်တယ်လို့သိတာလေကိုယ်တိုင်သိတာပဲမှန်ပါဘူးဟောသောကျင်တဲ့စိတ်ကလေးပေါ်လို့သောကျင်တဲ့စိတ်ကလေးကသောကျင်တဲ့သဘောလေးကိုနောက်ကသိပြပါသဘောကျ။သာကျင်တဲ့သဘောလေးသိပြလိုက်တဲ့အခါကျတော့သာကျင်တဲ့သဘောလေးကမရှိဘူး။မှန်ပါ။ရှိသေးရဲ့။မရှိပါဘူး။အသိကနောက်ကလိုက်ပြီးတော့သတ္တဝါနှစ်စိတ်နဲ့အသက်မရှင်နိုင်ပဲကို။မှန်ပါ။သာကျင်တဲ့စိတ်သေးပြီးမှသာကျင်တော့သိတာပေါ်ရမယ်။မှန်ပါ။သာကျင်တဲ့စိတ်ကလေးမရှိတာသိတာမလားဘူး။နားတော့နှစ်စိတ်ဖြစ်နေပါသေးတယ်လို့ကျန်ရည်လေးတော့ကျန်နေနှစ်ခုဖြစ်နေမှာပေါ့။မှန်ပါ။ဖြစ်ပေဘူးလား။ဖြစ်ပါ။အဲ့တော့သာကျင်တဲ့စိတ်ကဒီကသာကျင်တဲ့စိတ်ကပေါ်လာတာကိုမင်းမသိဘူးလားပြောလိုက်သိပါဗျာသာကျင်တဲ့စိတ်ကမရှိတာတော့မင်းမသိဘူးလားဘယ်နဲ့သိကြသိပါဗျာအဲ့ဒါသန္တိဟိပေါ်ကွာဒီကဟောဗျာသဘောကျကျောင်းဒါဖြင့်ဘုရားပေါ်တဲ့စိတ်တွေဟူသည်သိပေးတယ်လို့ရှင်းဒီတရားပါတရားဆိုကြသာကျင်ပါပါရှင်းမလားရှင်းပါကဲဒါကြောင့်တရားပုံတော်တွေပေါ်လိုက်တဲ့အခါကျတော့တရားတွေပါတော့ဆိုတရားလောကုတ္တရာတရား၉ပါးဆိုတော့မိုက်ကင်၈ပါးကတော့ဒီတော့ခင်ဗျားတို့ကမက်မရသေးတဲ့၅ပါးပဲကောက်ကြပါရှင်းမလားဒါပြန်သတိတွေကိုတွေ့တိုင်းတွေ့တိုင်းမိုက်ကင်ဘယ်နှပါးရကြီးပွားလာရင်ဘယ်နှပါးပြန်၈ပါးပဲ၈ပါးပြည့်လို့ရှိရင်ဒါမက်ပုဂ္ဂိုလ်ဖြစ်တာပဲရှင်းမလားဒါပြီဒါဖြင့်သတိတွေကိုဒါကြောင့်ကမလုံးကြလို့ဖြစ်ရင်ဖြင့်ကိုယ်ကိစ္စကိုယ့်အလုပ်ကိုမလုံးကြလို့ဖြစ်ရင်ဖြင့်တဲ့သံသေးကြီးကောမဖြစ်လို့ဖြစ်ရင်လည်းအတ္တကြီးကောမဖြစ်ပါဘူး။မှန်ပါဘူး။ဘယ်လိုလဲ။သံသေးကြီးကောမဖြစ်လို့အတ္တကြီးကောမဖြစ်ပါဘူး။သံသေးကြီးကောမဖြစ်လို့ဖြစ်ရင်လည်းအတ္တကြီးကောမဖြစ်နိုင်ဘူး။အတ္တကြီးကောနတ်တကြီးကောအတ္တကြီးကောကာလီကောကာလချားပြီးနဟုတ်။အတ္တကြီးကောကာလချားမရှိဘူး။သဘောကျ။ဟောဒီနဲ့လည်းပေါ်တာဟောဒီရားလည်းသိမသိ။သိပါဘူး။ဒီမလာရင်သူဆက်လာလိမ့်မယ်ဆိုတော့ခေါင်းကပြောတဲ့အချိန်မှာ။မှန်ပါဘူး။သဘောကျ။ကျောင်း။ဒါဖြင့်သိမသိကြီးစား။သိပါဘူး။ဒါဖြင့်ဒီသေးတာခင်ဗျားတို့ဘယောကနဲ့သေးတာလဲ။ဟောဒီသတိကြီးကကိုယ်ရင်မြင်လို့သေးတာလား။ကိုယ်ရင်မြင်လို့သေးတာ။ကိုယ်ရမင်းတို့သေးတော့သူသေးတာကိုဘယ်နဲ့ဆိုကြမလို့။အကပ်ပါဘူး။ခါမနဲ့ကျုပ်ပိတ်တာ။အော်ကျုပ်ကလားအဟုတွေများလိုက်တာဘယ်လိုများလို့ရပါတော့ကျတဲ့ညအဟုတွေဝင်နေတယ်တမှုပြီတမှုတမှုပြီတမှုအဟုတွေဝင်နေတယ်ဘာများလို့ရပါမလို့ကျွေးလို့လွဲတယ်နော်မလွဲဘူးလားလွဲပါဘေးကလေးရုံးမှသမားရဲ့ခင်ဗျားတို့ကသွားပြီးတက်စီသုံးကြရအောင်တော့ဘယ်လိုလိုမလာရဘူးလားသာမကြရဘူးမရရဘူးမဆိုပါဘူးတဲ့အခုသေချာပြရတယ်ဒီတရားလုံးလိုက်ကမ်းပါလားအဂ္ဂါလီကောပြန့်ဖြစ်ဒီအခုကိုလာရဲ့မလာတော့ဘူးဘယ်နည်းအောင်မလာဘူးဆိုတော့ဟိုနေဦးငွေလေးစုလိုက်မယ်ဆိုလို့ရှိရင်ကြာတော့ဒီအဂ္ဂါလီကောတွေကရှင်းနေဦးမှာသူကအများကြီးတို့နေဦးမှာတိတ်ပဲမရဘူးလားအဲ့ဒါကြောင့်မြန်မြန်လို့သုံးပြတော့တာသူ့ရင်လို့ပြလိုက်မှန်ပါရှင်းမလားရှင်းပါဘေးရဖို့တော့သူ့ရင်လို့ပြလိုက်မှန်ပါသဘောပါလားဘောတော်ကဘုရားမဆိုပါဘူးခင်ဗျားတို့ဟောရှင်းနေတယ်ဒီနာမလုတ်လိုက်ပါလားနာမနာပြောက်တာနဲ့သေးသေးပြောက်တာဘယ်အကျိုက်နာမနာပြောက်တော့ဆိုသေးသေးပြောက်လို့လုပ်တယ်လေရှင်ခင်ဗျားတို့လူမမာပိုက်ချက်လို့မှန်ပါဆိုရဲမဆိုရဲဆိုရဲပါခဲ့တာဖြင့်သေးသေးပြောက်နဲ့နာမနာပြောက်ဘယ်အကျိုက်ညာနာမနာပြောက်ဒါဖြင့်ဘာလာလာခင်ဗျားတို့ဖြစ်ဖြစ်တိုင်းသူအတ္တလေးကောစရုပ်သက်တာအကုန်ချုပ်မှာပဲမမတော့ဗာဒရာမောရီကိုမချုပ်ဘူးချုပ်ပါဘူးသူတို့ကဒိယပုဂ္ဂိုလ်နှိမ့်ခဲ့တာမမတဏှာဥပါဒဏ်ကဘာလို့နှိမ့်ခဲ့တယ်ဒိယပုဂ္ဂိုလ်ဖြစ်ပါဘူးခလံဝေကရလင်္ဟာတိခလံဝေလုံခလံနာရသက္ကာကာပုရိသယန္တိဆိုတဲ့အတိုင်းဒကာဓမ္မတို့
နပြောပဲနပြောသီးကတ္တနပြောပဲပြောသီးကတ္တဝါပဲဝါသီးကတ္တပေးပဲပြီးကတ္တတခြားကပါလာတဲ့ယောဂါကသူ့သေးရထွက်လာတယ်သူ့သေးရထွက်လာတယ်အဲခမည်းတော်သန္တာမှာဘာပြုပေးတယ်ဆိုရက်ကသူတို့ကိန်းလို့ရှင်သူတို့ကခမည်းတော်ကပယ်ဖို့ပါမှန်ပါသေအောင်ကြတယ်သူတို့ပဲမှန်ပါဟုတ်လားအပယ်ဖို့ကြတယ်သူတို့ခမည်းတော်သန္တာနဲ့ကိန်းနေတယ်ခမည်းတော်လည်းအသေးစားသေးတာသူပဲမှန်ပါသဘောကျအဲ့ဒီတော့ပန်သေးစီကောမျက်နှာလုလိုက်ရှင်းပါလားရှင်းပါဘာနာနာလို့ကပန်သေးစီကောအဲ့ဒီတော့ဘာတွေကသေးရင်မေးဦးမှာဒီမှာသေးရင်မေးလို့ရှိရင်မကောင်းမှုပဲဆောက်ပါပဲမှန်ပါကိုယ်ကမကောင်းမှုကွာမေးတာပဲဥစ္စာပဲမှန်ပါဘယ်လိုဆောက်ပါလဲမကောင်းဘူးမကောင်းတော့ခင်ဗျာရေရေရေဆံပါလားကျုပ်စီကိုပြတ်ထားရတယ်ဆိုဦးမှာပဲသူ့ပါဟုတ်ပါမှန်ပါသူ့ပါလားသူ့ပါပါအဲ့တော့ရိစ္ဆာခင်ဗျားတို့ကကုရဝါကအာကိုနေတယ်ကိုယ့်ကိုယ်ကိုအာကိုရမယ်ဆိုတော့ဟောဒီမဲ့ကိုအာကိုလိုက်လို့ရှိရင်ဟောဒီအာကိုကိုဆောက်ပါမှန်ပါရှိသေးရဲ့ရှိပါဘူးရှင်းမလားဒါပေမဲ့ယနေ့ကကဘာလို့ရမယ်ဟောဒီပါပန္နိတိကိုအာကိုပါရှင်းညပြောပါဘာအာကိုပါပန္နိတိကိုအာကိုပါဆိုတာဘောကြသူအာကိုလိုက်တဲ့အတွက်အတ္တကြီးကိုအခါမဲ့ဟောဒီတရားကြီးထုတ်ပါမှန်ပါခင်ဗျားတို့ဝန်နဲ့ရှိရမကောင်းတဲ့ဒီဘက်နဲ့ထုတ်ပါဘူးထုတ်တော့ထုတ်ပါဘူးဆက်ပြန်ကြပါဆိုရအတ္တကိုဟောလုံးပြီလို့ပါပန္နိတိကိုရှင်းမရှင်းသေးဘူးလားရှင်းပါတိုင်းဒါဖြင့်တဏိတဏိကောလုံးမှာအာဂါရီကောလာပါ။မှန်ပါဘူး။ဝက်ခါကောနားတော်မှာတဏိကောဖြစ်တယ်။မှန်ပါဘူး။တဏိကောဖြစ်မှာသာသနာ့။ရှင်းနေတော့။ဒါရင်ဒီနေ့အိပ္ပတိကောကိုချက်ပါတော့မယ်ဒဂါရမတို့။အိပ္ပတိကောဒီကားလို့ရှင်ဒဂါရမတို့။ဘာဟောလို့မေးလို့။အိပ္ပတိကောလို့အိလာခဲ့ပတ္တရှိပါ။အိကပါ။သာသနာ့ပတ္တရှိပါ။ကောင်းပြီတဲ့ခင်ဗျားတို့အေးဒါပါလေနားရပါဘူးအေးစရလာခဲ့ပါဘာသာရှိပါလားလာရှိဘယ်နဲ့ပြောနားရှိပါလားလာရှိပါလို့ဆိုတာကိုဘယ်သူကခေါ်တော့လို့မေးတဲ့အခါကျတော့တရားကခေါ်တယ်ရှုတဲ့ညာကလိုက်ပါပြောနားပါတရားကခေါ်ပါရှုတဲ့ညာကသိပါပါအဲ့ဒါသူကအေးဒီသူကပတ်သက်ရှင်းမလားရှင်းပါအေရိကတရားပတ္တရာရှုညာမှန်ပါဘောကြအေရိကတရားရှုစရာတရားပတ္တရာရှုအဲအရှုခံရှုညာတို့ခင်ဗျားတို့ကာယံနဲ့လားပတ်လိုက်ပါမှန်ပါသူကအရှုခံတရားမှန်ပါသူကရှုညာတရားဘုသံဃာရေးပြီဗလားအေရိလို့သူကခေါ်သလိုပတ္တရာဆိုတာပြိဆိုတာအဲအရှုခံနဲ့ရှုညာကိုတွဲမရအောင်လုပ်လိုက်စမ်းသဘောပါလားသဘောပါလားနောက်အိပတိကောအိပတိကောတို့ခမည်းတော်ဒီကားလေးသတိရှင်းဆိုင်ဆိုင်သာရော့နေတဲ့အိတော်ကတော့တော့ဒုက္ခမလို့မှန်ပါသဘောကျလားကျအိလာခဲ့ပါပတ်တာရရှုပါရှုခံကအိဟိသဘောကျကျရှုညာကပတ်တာဆိုတော့ဤဩရကဟောပါတယ်နော်ဥပဒနာဟောတာပါလားဤကျဤပါဟောသိချအိမ်မကွတော့ဘွားကြတာဘယ်နဲ့ဖြစ်ကုန်ဟမ်အိမ်ပါဒီကောခင်ဗျားတို့ဣတိပိသားတွေသိမကြကြဘူးလားဘွားကြိုက်ရိမ့်နေဗလားရိမ့်ပါတောက်သေးနော်လိမ့်သေးလို့ပြည့်လို့ခက်သွားတာမှန်ပါရိမ့်နေဗလားရိမ့်ပါသူကတော့ပဲသေးမှန်ပါခင်ဗျားတို့ဘယ်သုံးလိုက်လဲလိမ့်သေးလို့လိမ့်သေးလို့ဒီနေတဲ့တော်တွေမပါပါတဲ့ဆိုင်ကိုသိတယ်မှန်ပါသဘောကျမှန်ပါတယ်လူကတော့ဘုံမဘုံမလုပ်ကြဘူးသူကရုပ်ပေါ်ရသေးတယ်မှန်ပါရှင်းမလားရှင်းပါတိုင်းတာပဲခင်ဗျားတို့ဒီတောက်သေးပါသေးလို့နဲ့လေးလေးလုပ်ကြတယ်ဝန်းထဲမှာညံပေါ်လို့ရမှန်ပါသဘောကျမှန်ပါအဲ့တော့ပြင်ပကဒါဝေးရေးပြေးသွားလို့မလုပ်ဘူးလုပ်ပါရှင်းမလားနေတော့ရင်အန္တရာယ်ကြီးအောင်ဘုံဘုံလေးနဲ့ရုပ်ပါလားဟောနေတော့ရင်အန္တရာယ်ကြီးအောင်သွားရည်လားသွားပါသူဆိုတဲ့ပါဠိတော်လည်းသိကြခိုင်းတိုင်ကြည့်ပါဦးဘုန်းကြီးတို့တရားဓမ္မတွေကအေးရပါတဲ့တရားခေါ်တယ်ပတ်တာကရှုပါရှုရမယ်လို့ပြောတယ်မပြောဘူးလားပြောပါမပြောတာခင်ဗျားတို့ဒီကားလို့ရှင်ရှုသလားလိမ့်သေးပဲလုပ်နေကြတယ်လိမ့်သေးလို့အိမ်ပတ်တယ်လိမ့်သေးလို့သ
တဘောကြ။ဟုတ်။အန္တရာယ်ကင်းတဲ့လိင်ကြီး။ဒီရောက်နေဘူးလား။ဟုတ်ပါဘူး။အဲ။သွန်မပြစ်တဲ့သွန်ပြစ်တဲ့လူနဲ့ဆိုင်တော်သေးတယ်။ဒါတော့မှမရက်တဲ့။ तू ရက်လို့ရှင်ဓမ္မနုဿတိဖြစ်သေးလား။မှန်ပါဘူး။ဥပါဒနာကမဖြစ်လား။ကျန်သမထဘောဖြစ်တယ်ဥပဒနာတော့ဖြစ်ကြလားမဖြစ်ပါဘူးအဲ့ဒီကြောင့်ခင်ဗျားတို့ဒီရုပ်ဆိုးจิตတာနေတယ်ဆိုတာကိုပေါ်ကြဟုတ်ပါဘူးအဲ့ဒီတာဖြင့်အဲ့ဒီကပါတယ်ပါတယ်ပတ်တယ်ရှိပါလားငါရှိပါငါရှိပါလို့ခေါ်နေတယ်ဒကာဓမ္မကြီးမှန်ပါဒါဒီဥဒ္ဓဟောတယ်ဥပဝါဒတွေလည်းဟောတယ်ပုံနာလည်းဟောတာလည်းဒီဥဒ္ဓသုံးဖို့သူရှိတယ်ဒီဥဒ္ဓမှန်ပါခိုင်းဒကာဓမ္မကခင်ဗျားတို့ဖြစ်တဲ့နေရာကခင်ဗျားတို့အေးဟိလာခဲ့ပတ်တာရှုပါဆိုတော့ခင်ဗျားတို့သွားပါကြောပါဥမာပခုံးမှာရှင်လေးကြိုက်တယ်ညကြီးတော့မျက်လုံးမမြင်လက်ကသွားပြီးဆက်ပါခေါ်တော့မှန်ပါသွားလို့သွားသွားခွေးလေးလေးကြိုက်တယ်ရောသွားပါသူကအေးခေါ်တော့ရားလိုက်တယ်ကျုပ်ချောက်ပြေးပါကျုပ်ချောက်ပြေးပါမခေါ်ဘူးလားခေါ်အောင်မလေးတွေကတော့အဲ့ဒီကြားတယ်ဘာနဲ့သွားလဲဆိုတော့တဏှာနဲ့သွားတာဘာနဲ့သွားတဏှာနဲ့သွားတယ်တဲ့ဒိဋ္ဌိနဲ့သွားတယ်နတ်ကိုနာမပြောက်ဘူးပြောက်ပြန်မှာတော့ဘာနဲ့သွားတဏှာနဲ့သွားတဏှာနဲ့သွားတယ်ဒိဋ္ဌိဘာနဲ့သွားဒိဋ္ဌိသွားဒီသွားတော့အပေသွားကြတယ်ခင်ဗျားတို့ကဖြောင်းလို့ပါလားရတဲ့နေရာမှာတော့ကြားနဲ့ရောက်သွားသေးတယ်ရောက်သွားတယ်ဒေဝုသွားတော့ဖြောင်းလားခင်ဗျားတို့ကလားဟမ်နိဗ္ဗာန်တော့ကောက်ရင်းနေရတာဒေဝုသွားတာဖြောင်းပါနိဗ္ဗာန်ရောက်ကြတော့ဟုတ်ပါဘူးဘယ်နဲ့ဖြစ်နေလားမပြောတော့ပေါ့ဗျာဒီလိုဖြစ်စင်တော့ဖြင့်မပြောတော့အောင်ဖြစ်နေတာပဲဆိုတော့သိကြပါလားသိပါပါခိုင်းတာဖြင့်သိရကြည့်မှခင်ဗျားတို့ဒီခုဆရာသမားတွေနဲ့ကျုံ့ကျုံ့ကြတော့စွတ်တောင်းမပေါ်ရသိကြပြီဒီကရာနေတော့ဒီဒီကရာဖြင့်တဏှာလေးကြီးနဲ့မသွားလိုက်ပါညံ့နဲ့သွားလိုက်ဟုတ်ပါဘူးရရပြီဒုက္ခတောက်သာဝင်နေတယ်ရစိတ်ကလေးမထွက်နိုင်ဘူးလားထွက်နိုင်ပါဘူးနည်းနည်းသွားပြီခါလားအင်းဒါကြီးကခုပေါ်ပြီအခုပြတ်တာပဲလို့ရှုလိုက်ချင်ပါမှန်ပါမရှုနိုင်ဘူးလားရှုနိုင်ပါဘူးရှင်ဗျာမဖြောက်ရတော့ဘူးလားဆိုတော့ဦးဖြောက်တာကတော့ရိုးရရင်ဖြစ်နေတယ်မှန်ပါဟုတ်ဘူးလားမှန်ပါဒေါက်တာကနာရတယ်ဆိုပြီးမသွားဘူးလားဟုတ်ပါဘူးဘာနဲ့သွားလဲဒိဋ္ဌိနဲ့သွားတယ်ကိုယ်ကိုယ်ကိုခင်လို့လည်းသွားတယ်ခင်လို့သွားရင်တဏှာနဲ့သွားတယ်နာရတော့နာပြောက်တယ်ဆိုရင်အော်တေဥသွားရတယ်သိကြပါပြီမစွနိုင်ဘူးလားတေလေးကတေဥသွားရတာမသိကြဘူးလားညာနဲ့ပေါ်ဘူးကြရတယ်အော်ခင်ဗျားတို့ဘုံနဲ့လမ်းနေရသွားနေကြလမ်းလားခင်ဗျားတို့လည်းကျင့်သားရနေကြပဲသဘောကျဒါသိရစည်းပေမဲ့ညာတော်ဓမ္မကသေးချာပြောခြင်းတော့ချားမရှားပါမရှားပါဘူးလားဟဲ့ဒါဖြင့်အဲ့ဒါဒကာတော်ကဒီကညာနဲ့သွားတော့ဟောဒီနေရာလေးခုမှပေါ်တဲ့ဒုက္ခအခုပဲပြောက်တဲ့ဒုက္ခကိုဟောဒီညာနဲ့သွားချာမှန်ပါ तू ကအေးလာခဲ့ပါဘူးပတ်တာချုပ်ကိုရှုပါလို့မဆိုဘူးလားဆိုပါ तू ရှုပါလို့ဆိုနေတာခင်ဗျားတို့ကဒိဋ္ဌိနဲ့သွားတဏှာနဲ့သွားနေလို့အပေသွားနေကြတယ်ဆိုရင်လွယ်ပါလွယ်ပါအမှန်တရားမဆိုဘူးလားဆိုပါခိုင်းတာဖြင့်နောက်သွားလိုက်ကြလားသွားပါခင်ဗျားတို့ကသွားတော့သွားတတ်တယ်ကလေးသွားပြီးသွားနေတယ်လူကြီးသွားကုန်သွားဘူးမှန်ပါကလေးကသွားတော့သွားတော့ပဲကြောင်မသိရင်မမရှိဘူးလူကြီးကလိုက်ခွဲအစမဆွဲထိုးကြတယ်နဲ့ဒီသွားပြီးသွားနေတယ်မှန်ပါရင်းနေလားသူချိန်တိုင်းသွားလိုက်ရတယ်လူကြီးသွားတော့ကလေးသွားတယ်မှန်ပါအဲပဲထိုးကြကြပဲဟုတ်ပါပါဘာကြောင့်ငါဒီကဒီကိုလေးတွေကသိကြတာကြီးရဲ့ဆိုပြီးကြတာဘောရဏဖြစ်ပြီးကြတာတေဦးတဲ့ခုံကျမ်းလိုက်သေးမှန်ပါမလာဘူးလားမှန်ပါဒါဘာတော်တော်လူကြီးသွားတာကြီးပါလားမှန်ပါအဲလူကြီးသွားသွားလို့ရှင်နေဒါလေးသူကခေါ်နေတယ်သူ့ပါလို့ခေါ်နေတော့ရုပ်စီကားလို့ရှင်ရင်ဒါလေးကအဲအနိစ္စလေးကိုရှုလိုက်မယ်ခုမှပေါ်ပြီးခုပြောက်သွားတာပဲဆိုပြီးရှုလိုက်မယ်ဆိုတော့လူကြီးသွားမကြောက်ကြောက်ခင်ဗျားတို့ဒါကြောင့်အေးလာခဲ့ပတ်တာရှုပါလို့ဆိုရတယ်ရှုတော့ရှုကြသွားတော့သွားကြတာပဲအသွားကလေးသွားလူကြီးသွားချမ်းသာနေတယ်မှန်ပါမချမ်းသာဘူးလားမှန်ပါဒီကရှိဘယ်လိုသွားကြမလဲမှန်ပါဘုပ္ပံလားအိမ်ကကလေးလေးပေါအောင်မယ်မှန်ပါရှင်းမလားမှန်ပါအိမ်ကကလေးလေးပေါရင်လည်းငါဘာမှမတော့မှန်ပါဒါကလေးကသွားမိသွားရသွားတော့ကလေးမှဒူခွဲနဲ့ခေါင်းနာနဲ့ဒီကလေးတယောက်ကိုတော်တော်ချောင်းလေးကလေးဆိုသွားမသွားအောင်သွားဘူးလားသွားပါအဲဒီမှာလေဓမ္မကြီးသွားမသွားရသွားနေလို့တိတိခမရတို့ဒီအိပ်ပတ်ဒီတော့အကိုက်ကိုမလုတ်ခဲ့ကြဘူးမှန်ပါ
ပြန်မလားပြန်ပါအဲ့ဒါနဲ့သွားတတ်ကြလားသွားတော့အေးလာခဲ့ပါပတ်ပါချုပ်ပါဝါကွားပါဆိုတော့ကွာရပါလားသွားပါဘာနဲ့ကွာမလဲညာနဲ့ကွာပါညာနဲ့တော့ဒနာဒိဋ္ဌိနဲ့မကွာနဲ့မှန်ပါရှင်းလားရှင်းပါသဘောပါပြီနော်ဒါပေတဲ့ဒီလိုသွားပါမရတော့ဖြစ်ပျက်ကဒုက္ခသစ္စာသဘောကြရပါဘယ်ဒုက္ခသစ္စာခေါ်လို့မညာကသွားတယ်။မှန်ပါ။ဥပါဒနာမက်ကမသွားဘူးလား။သွားပါ။နောက်ကြတော့ဒီဒုက္ခသစ္စာကြီးရှုပါများလာတော့ဒုက္ခသစ္စာဖြစ်လို့လဲသုံးတဲ့ချတော့ဒီဒုက္ခသစ္စာမချုပ်ဘူး။ချုပ်ပါ။ဟုတ်ရင်ဒုက္ခချုပ်တာဘာခေါ်လဲ။မရှိပါဘူး။နိဗ္ဗာန်ကခေါ်ရမှာပဲ။မှန်ပါ။သဘောကြ။အဲဒါဒုက္ခကခေါ်ပြီးမှနိဗ္ဗာန်ကခေါ်နေတယ်။မှန်ပါ။မျက်မှောက်လိုက်ကြည့်ရင်ခေါ်နေပါလား။သဘောပါလား။ဟုတ်။ဒါပြေတရားဓမ္မတွေဒုက္ခကမသိတဲ့ပုဂ္ဂိုလ်ဏိယောဓဆိုတဲ့နိဗ္ဗာန်ဘယ်တော့ရမလဲ။မရှိပါဘူး။ပြတ်မလားဒုက္ခကိုပိုင်ချာပိုင်မနေနေပြီးမှဒီရောတာပေါ်ပါဘူးမှန်ပါဒုက္ခပိုင်နေနေမသိရင်ဒီရောတာပေါ်ပါဘူးတော့ဒုက္ခကလည်းအိပ္ပတ္တိပေါ်ပဲမှန်ပါအိလာရဲ့ပါခေါ်တာပဲဒီရောတာနိဗ္ဗာန်တာရောအိလာရဲ့ပါလို့ခေါ်တာပဲတို့တော့ဘယ်သူခေါ်တာကိုအရင်သွားရမယ်ဆိုတာကိုလည်းသတိထားပါဘူးမှန်ပါဒုက္ခခေါ်တာရင်သွားပါနိရောဓကိုတွေ့မှာကိုမှန်ပါဒုက္ခမရှိဘဲနဲ့ဒီနေရာဒုက္ခနိရောဓနိဗ္ဗာန်လို့ဖြစ်နိုင်မှာမဖြစ်နိုင်ပါဘူးသဘောပါတော့ဒါပြန်နေရာဓမ္မတွေဘယ်သူခေါ်တာရင်သွားခဲ့သဘောပါတော့ဒါပြန်ဥပဒနာရင်လုံးမှန်ပါဥပဒနာမလို့ဘယ်နဲ့နိဗ္ဗာန်ရတဲ့ပုဂ္ဂိုလ်သူတယောက်မှမရှိလို့မှန်ပါသဘောပါပါဒါပြန်နေရာဓမ္မတို့ရှင်ကြိုက်တာလည်းသွားရပါပြီဆွေးလိုက်ကြရအောင်ဘာနဲ့သွားမှန်ပါမပြောပါဘူးဗျာဘုရားတွေသိမြင်မလဲနဲ့နော်သင်ရင်မလဲပါနဲ့တဲ့ဒုက္ခပြောပြပါတာဒါရုပ်ဖြစ်တဲ့တော့လိုက်ပြောင်းလိုက်ပါမှန်ပါရှင်းမလားရှင်းပါဖြစ်တဲ့လိုက်တဲ့အခါကျရင်ရှင်းတယ်ဥပမာဝေဒနာဘက်ကပြောမယ်ဆိုသူဒုက္ခဝေဒနာမနေဘူးလားနေပါဖြစ်ပြောလိုက်လိုက်တော့ဒုက္ခဝေဒနာနောက်ကနေမတ်မလိုက်ဘူးလားမတ်ပါအကယ်ခင်ဗျားတို့ပုံစံအတိုင်းဆိုလို့ရှင်းရင်ဒုက္ခဝေဒနာနောက်ကသောတာလိုက်မှန်ပါဒုက္ခဝေဒနာဖြစ်เสียသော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 လိုက်လားသောသောနောက်ကနေဒီကလာပေါ်ပေါ်မလိုက်ဘူးသောသောနောက်ကနေဒီသောကဆိုရဲဆွေးဘူးလိုက်ပါလိုက်တယ်သောသောနောက်ကနေဒီကလာဟိုကတိုက်လာတော့ပရိဒီဝဆိုရဲမြေကြီးကောမဟုတ်တယ်မဟုတ်တယ်ကုန်လိုက်မလိုက်ဘူးလိုက်တဲ့အခါကျတော့ဃာရမတွေဒါရီသိလို့ဖြစ်တာလားမသိလို့ဖြစ်တာမသိလို့ဖြစ်လို့ရှိရင်ဒီတဲ့ဝိဇ္ဇာဝင်လာဒါပြန်ဝိဇ္ဇာဝင်လာတာဝိဇ္ဇာဖြစ်ပြသင်္ခါရဆိုပြီးသံဃာပြန်လဲမလဲရပြန်ပါလားကိုယ်လေးကြိုက်တာဒီပဲနဲ့ခင်ဗျားတို့ပါကသံဃာတော်ချီသွားမှန်ပါသဘောကျပြန်ပါခိုင်းတာတဲ့ဓမ္မတော်ကိုသိကြပါရဲ့ပြန်ပါလားပတ်တာရှိပါလားရှိပါပါတော့မှန်ပါရှိပါပါတယ်ဖြစ်တဲ့ရှိရမယ်ဆိုတာကသဘောကျပြန်ပါအဲဖြစ်တဲ့ရှိတော့ဗာသစ္စာတွေ့မှန်ပါအဲရှုပါများလို့ဖြစ်တဲ့ဆုံးသွားတော့ဘယ်သစ္စာတွေ့ညောတာဒါပြန်ညောတာသစ္စာရတဲ့အေးလာခဲ့ပတ္တရှုပါမှန်ပါတဘောကြဒုက္ခသစ္စာရောအေးလာခဲ့ဒါပြန်နေရာဓမ္မတို့ဘဒုရအရင်ခေါ်တာရင်သွားရမှာသွားရအဲဥပဒနာအရင်လို့ပြောတာမှန်ပါပြီးတော့မှနိဗ္ဗာန်ရမယ်ပြောတာမှန်ပါရှင်းပါလားဥပဒနာအရင်မလို့ရင်နိဗ္ဗာန်မရနိုင်ဘူးဆိုတော့ဥပဒနာကဥပဒနာရှုเสียကအရင်ခေါ်တာဘူးမှန်ပါဘယ်နိဗ္ဗာန်ကြီးကမွေးရတဲ့ခင်ဗျားတို့ကလားအိမ်မက်ကောင်မဲ့ဘုရားကြီးကလာပါအဲဒုက္ခသစ္စာဆိုတော့ဆရာဘုန်းကြီးကပြောလိုက်လို့အခုဩပေါ်နေတဲ့ခန္ဓာတွေကအကုန်ဒုက္ခသစ္စာပါလားဆိုတော့ခုသိသွားတယ်မှန်ပါဒီရောသစ္စာကျတော့ဘုရားကတောင်မှရာဇံပေးနေလို့ရာဇံမင်းကျင့်အောင်ပြောနေရမှန်ပါသဘောကျအဲဒါတဲ့နေရာဓမ္မတို့ရှင်းတော်ဘုရားခေါ်မယ်မှန်ပါနောက်ဘုရားခေါ်မယ်အဲဒုက္ခကခေါ်တာကိုများများလိုက်လို့ရှင်းပြန်တဲ့ညာနဲ့ကြည့်လို့ချင်းချင်းကြာတော့ဒီဒုက္ခကြီးမမုန်းဘူးမုန်းပါဘူးဒီဒုက္ခကြီးလိုချင်တယ်မလိုချင်ပါဘူးမလိုချင်တဲ့တနေ့ကြတယ်ဒီဒုက္ခကြီးကထုတ်သွားမှန်ပါထုတ်သွားတဲ့ခါကဒုက္ခနိရောဓနိဗ္ဗာန်ဆိုပြီးဒုက္ခထုတ်တဲ့နေရာမှာနိရောဓဆိုတဲ့နိဗ္ဗာန်ပေါ်လာမှန်ပါပေါ်လာဘူးလားပေါ်လာတဲ့ခါကျလို့ချင်းလေဒီမက်ကငကူကဒုက္ခနဲ့တွဲနေတာအခုနိဗ္ဗာန်နဲ့သွားတွဲမှန်ပါဘုရားခေါ်လို့နိဗ္ဗာန်ဒါဖြင့်ပရမရှိဥစွာအေးဟိပါတာဒုက္ခသစ္စာမှန်ပါနောက်ကြဒုက္ခရောက်သွားတဲ့အခါကျတော့အေးဘုရားခေါ်ပါပါပါသာတိုင်းညာကမြင်သွားရှုတယ်ဆိုတာမြင်တာပဲအဲဒီတော့ဓမ္မကိုဥပဒနာလောက်ကြမှနိဗ္ဗာန်ရမယ်ဆိုရတဲ့ဒီပါဠိအေးပါဠိခေါ်နေပဲမသိကြဘူးလားသိကြပါရှင်းမလားသိပါဩပါနိ
ီကောလက်ပြန်မှစရမယ်နိုင်ထုတ်ပါဘူးတတ်နိုင်တော့နော်